တိုက်ပွဲတွေပြင်းထန်နေပြီးစစ်ကောင်စီတပ်တွေအထိခိုက်အကြဆုံးများတဲ့တိုင်းရင်းသားပြည်နယ်၄ပြည်နယ်နဲ့တိုင်းဒေသကြီး၄ခုအတွင်းမှာရှိတဲ့မြို့နယ်38မြို့နယ်ကိုစစ်အုပ်ချုပ်ရေးမာရှယ်လော့အမိန့်ထုတ်ပြန်ကြေညာလိုက်ပါတယ်။အခုစစ်ကောင်စီကစစ်အုပ်ချုပ်ရေးကြေညာလိုက်တဲ့ခရင်နီ၊ကရင်မွန်ချင်းပြည်နယ်နဲ့စကိုင်းမကွေးပဲခူးတနင်္သာရီတိုင်းတို့ဟာပြည်ထူကာကွယ်ရေးတပ်တွေဒေသခံတိုင်းရင်းသားတော်လှန်ရေးတပ်တွေအားကောင်းပြီးစစ်ကောင်စီကိုအပြင်းထန်ခုခံတိုက်ခိုက်နေတဲ့ပြည်နယ်နဲ့တိုင်းဒေသကြီးတွေဖြစ်ပါတယ်။မွန်ပြည်နယ်ရေးမြို့နယ်ကရင်ပြည်နယ်ကြိုင်းစစ်ကြီးမြို့နယ်နဲ့ကော့ကရိတ်မြို့နယ်တွေအပြင်ကီနီပြည်နယ်ထဲမှာတော့ဒီမော့ဆူဖရူဆူပေါ်လခဲရှားတော့နဲ့ချင်းပြည်နယ်မှာတော့ဟာခါဖလန်းထန်တလန်မတူပြီးကံပလက်တီတိန်တွန်းဆယ်မြို့နယ်တွေပါဝင်ပါတယ်။စကတိုင်းထဲမှာတော့အင်းတော်ဗမောက်ကော်လင်းပင်လေဘူးမြောင်ဇာလင်းကြီးပလင်းရင်းမပင်ခင်ဦးတန့်ဆယ်ရီဦးမြို့နယ်တွေနဲ့မကွေးတိုင်းထဲမှာတော့ကန့်ကော်ထီလင်းစောပေါက်နဲ့မြိုင်းမြို့နယ်တို့ကိုလည်းစစ်အုပ်ချုပ်ရေးကြီးညာထားပါတယ်။မကွေးတိုင်းထဲမှာတော့ထန်တပင်အုတ်ဖိုးနှစ်တလင်းပေါက်တဲပေါက်ခေါင်းနဲ့တနင်္သာရီတိုင်းမှာတော့တနင်္သာရီနဲ့ပလောမြို့နယ်တွေကိုစစ်အုပ်ချုပ်ရေးအမိန့်ထုတ်ပြန်လိုက်တာပါ ဖေဖော်ဝါရီလ၂ရက်နေ့ကထုတ်ပြန်ချက်အရလုံခြုံရေးဥပဒေစိုးမိုးရေးနဲ့နယ်မြေအေးချမ်းတာယာရေးတို့ကိုထိရောက်စွာဆောင်ရွက်နိုင်ဖို့အတွက်အနောက်မြောက်ပိုင်းတိုင်းစစ်ဌာနချုပ်တောင်ပိုင်းတိုင်းစစ်ဌာနချုပ်အရှိတောင်တိုင်းစစ်ဌာနချုပ်နဲ့ဒေတာကုကံမှုစစ်ဌာနချုပ်လွိုက်ကိုကံယူတန်းဒေတာတိုင်းစစ်ဌာနချုပ်တွေကစစ်အုပ်ချုပ်ရေးအာဏာကိုစင်တုံးဖို့ဆိုပြီးပုံမှန်၄တက်ကိုအရအနှင်းလိုက်တယ်လို့ဖော်ပြထားပါဗျ။စစ်အုပ်ချုပ်ရေးကြီးညာလိုက်တဲ့ဒေတာတွေမှာရှိတဲ့တိုင်းမှုတွေအနေနဲ့အချိန်နဲ့တပြင်းကြီးပြောင်းလဲဖြစ်ပေါ်နေတဲ့အခြေအနေတွေအပေါ်မူတည်ပြီးမိမိကိုယ်တိုင်ဒါမှမဟုတ်စစ်နယ်မြေမှုတွေကိုတာဝန်လွှဲပေးပြီးစစ်အုပ်ချုပ်ရေးကိုစင်တုံးနိုင်တယ်လို့လည်းဖော်ပြထားပါဗျ။